23 ဆက်3 83လမြောက်ကမတ္တီ၍မန္တလေးမြို့နဲ့အနေနဲ့ရဲ့မှာရှိကြကုန်သောကျောင်းလာကြကုန်သောအလုံးသောတရားချက်ခင်သူတော်စင်ပေါင်းတို့ပေါင်းစုညီညာဆင်ကျင်းပပူဇော်အပ်သောဓမ္မတွင်ဝေဟောကြားအပ်သောသာဒကပါဠိတော်မဟာဓမ္မပါဠစတ်တော်မှာဘုရားရှင်တော်မြတ် မင်းကြားတော်မူသောခါရာလီတဘုတ်ကိုအခြေခံတန်စာစဉ်ဟောကြားအပ်သောဓမ္မစွမ်းအားအမည်ပေးသောတရားတော်ပြည့်စုံပါတရားဓမ္မစွမ်းအားလို့ဒီလိုအမည်ပေးပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတို့ရဲ့ပိုင်ရှင်ဖြစ်တော်မူသောဖခင်ရှင်ကိုယ်တော်မြတ်ကြီးနှင့်တကွ တရားကုံတော်၊ဘင်္ဂကုံတော်၊မိဘဆရာသမားများရဲ့ကျေးဇူးများကိုအာယုံပြုပြီးတော့ဘုန်းကြီးတို့ရွတ်စွာကြောက်မှုပါလေ။ဗုဒ္ဓဂုံကြီးစုံအညီဆိုတဲ့အနန္တောနန္ဒငါးပါးဘုရားရှိခိုးလေးကိုပဲဘုန်းကြီးတို့နဲ့တားမြစ်အတူတူကျေကျေလေးပူဇော်ရင်းနဲ့သာဓုခေါ်ဓမ္မဒနာပလင်ဖွင့်ကြမယ်။ဒါကြောင့်အားလုံးခိတကနာညီညီသက်သက်လေးနေတိုင်းပြောဆိုပြီးတော့ လည်းဦးလေးတိချမြတ်လွာလေးတိချနှုတ်ကရွတ်တိုင်းရွတ်တိုင်းစိတ်ကလည်းပဲတကယ်အာယုံပြုပြီးတော့ရွတ်ဖတ်ပူဇော်ကြရအောင်ဘုဒ္ဓဂုံကြီးစောအင်းကြီးယုံကြည်မြတ်လို့လက်ဆုံးမ ชีโกบาอิเทยธรรมะโกยิสออัญญิยงจีเมนุละสงโมชีโกบาอิเทยธรรมะโกยิสออัญญิยงจีเมนุละสงโม ชีโกบาอิเทยมีวะโกยิสออัญญิยงจีเมนุละสงโมชีโกบาอิเทยเสยโกยิสออัญญิยงจีเมนุละสงโม ชีโกบาอิเทยสาธุสาธุสาธุเกอสินปีตะโลถ่ายมีတော့นานไหนมาเลยอีอะเนเนเนเลไอ้แมเนเนเนเลจัดเด็ดทีเนี่ยเนี่ยเนี่ยเดี๋ยวอสินปีไปหนิปีล่ะ เดี๋ยวเดี๋ยวบอกนี้ดิอเล็จจะเต็มนี่นะบ่ธรรมะสวนอาธรรมโมหวีระกัตติธรรมสารีธรรมโมตุสัยโนทุกขมาวะติเทตานิตังโธธรรมิตุสัยนิ นาโตกะเต็งเกสัตติธรรมสารีธรรมโมสินโนเมพะยาหอจาเมพอเตยาดอติธรรมสารีเอริเตยาโตโกละตุ่ยจินตงยุบพะปูโซเรตุรโกงโกหวยสินสิเอกังอมันตะเกโกบาเวระกัตติ ဘေးစင်ရကကာွယ်ဆောင်ရှောက်ပေးပါ၏သူစေနောနေစင်ရဆက်ကောင်းကောင်းကြီးရှုမှတ်ပွားများထားသောဓမ္မတရားတော်သည်ဒုက္ခံဒီဘဝချမ်းသာဘဝတန်ត្រာချမ်းသာကိုအာဝတ္တိမရရအောင်ရွတ်ဆောင်လုပ်ပေးပါ၏
Dhamma sari tiyarabho nyantri au atho thado durogavdi. Dhogade ngayedri samjita adurake lukhore abendhi vato. Nage sati bedo akhama mayauya babi. Ito yagubyo naide kaujodiyam yati. Tuzeni niseye se kong kong ni jupe shume buamya atum tato dhammi dhammeta diyado miyai ani tando ya naide aju ani dhambadi idito bhagava bhuno chaupa dhakhen bhaya se kuramya jiti avasa karuna se dva mida apse me jaro muge bhavi dhati. Pridaye hori kada ligo dhapai chem yama piyame yama lo shinshini pyo bhime sozo gare ga adhipe shimane. Tiyo dhidema dhiridai pyojinara dhammaye swa'a. Paya swa'a ne? Nambadhi swa'a dhammo hawi rakkati dhammasari. Nyamalupyaya. Sinomya bhyarai shwinnukto thapbiro mayya dhare teyaro di. Pedu mayna ne? ဖရာတိုင်းမိန်ပဲလို့မိန်တာရှင်တော်မြတ်ဖရာတိုင်းရှင်တို့တော်ထွက်လို့မိန်ကြားထားတဲ့တရားဒေသနာအလုံးသည်တိတဲ့ရှင်းအောင်ပြောရင်ပရိယတ္တိဓမ္မသည်ဗာဓမ္မလေပရိယတ္တိဓမ္မစာပေစကားနဲ့ပြောရင်ပရိယတ္တိဓမ္မဒါဆိုရင်တန်ဃာတော်တွေတန်းသိတာပဲတိတဲ့တဲ့ဆင်းနဲ့ဒူတိုင်းသိတဲ့စကားနဲ့ပြောရင် တို့တက္ကရာမဘောင်းသူတော်ကောင်းတွေယုံယုံကြည်ကြည်နဲ့ရွတ်ဘတ်ပူဇော်နေတယ်ပရိတရားဒေသနာပဋ္ဌာန်တရားဒေသနာဓမ္မစကြာအနတ္တလက္ခဏာတို့ခုံတော်စားတဲ့ရွတ်ဘတ်ပူဇော်တဲ့တရားဒေသနာသည်ရှင်းပြီလားရှင်းပါပါစာစကားနဲ့ပြောရင်တန်ဃာတို့အရှင်မြတ်တွေသင်ပေးနေတဲ့ပို့ချနေတယ်ဆိုတဲ့ပရိယတ္တိဓမ္မအလုံး အရဇကလူတွေနဲ့နင်းွယ်တဲ့ဇာကနဲ့ပြောရင်တို့ဒကာဓမ္မတွေဆရာတော်သံဃာတော်တွေယုံယုံကြည်ကြည်ရွတ်ဖတ်ပူဇော်နေတဲ့ပရိတရားပဋ္ဌာန်တရားဂုဏ်တော်စတဲ့ရွတ်ဖတ်ပူဇော်တဲ့တရားအလုံးသည်တဲ့ဟောဒီဘဝမှာတွေ့ကြုံနေရတဲ့ဘဝဆင်းရဲကနေကာကွယ်ဆောင်ရှောက်ပေးတယ်။ဘာကနေဆောင်ရှောက်ပေးလဲ။ဒါဆိုရင်အဓိပ္ပာယ်ရှင်းပြီလား။ ဒါကြောင့်ရှင်တော်မြတ်ဘုရားဟောကြားမြတ်ဖို့တရားဒေသနာတော်သည်ဒီတဲ့ရှင်အောင်ရောရင်တန်ဃာတော်ရှင်မြတ်ဒီပို့ချသင်အံနေတဲ့ပရိယတ်ဓမ္မသည်တရားဓမ္မပေါင်းသူတော်ကောင်းတွေတန်ဃာတော်တွေရွတ်ပတ်ပူဇော်နေတဲ့ပဋ္ဌာန်းပိယခုံတော်စားတဲ့တရားဒေသနာများသည်အဲ့ဒီတရားတော်ကိုယုံယုံကြည်ကြည်သင်အံပို့ချရွတ်ပတ်ပူဇော်နေတဲ့သူတော်ကောင်းကိုတဲ့ ဘဝမှာကြုံရတဲ့ဘေးဆင်းရဲမျိုးစုံကကာကွယ်ပေးပါတယ်ရှင်းပြီနော်တို့ဒကာဓမ္မပေါင်းသူတော်ကောင်းနေဘဝတဲမှာလှုပ်ရှားနေတဲ့အခါနေ့စဉ်ဘဝကိုပဲပြန်ကြည့်ပြိတ္တရေသာသမီတွေပညာရေးနယ်ပယ်ရှိတော့မိဘတွေပညာရေးဘဝပါမလာဘူးလားဟောဒီနေ့ပဲဆိုင်ပညာရေးအဲဂုံဝဲနိုင်သူကလည်းဘဝအသက်ဆက်ဆက်နေနေ မကြုတ်ကလည်းဘဝအသက်ဆက်ဆက်နေခုမှပြန်စားတာဟုတ်လားအဲ့တော့ပြိတ္တရေပညာကြီးတဲ့မှာသားလေးသမီးလေးတွေ၈၀ကိုရံ၁၀ရောက်လာပြီဆိုရင်အမေတွေအဖေတွေရဲ့ဘဝယင်အေးရလာယင်မောရလားဟောခေါ်ရီသားလေးတွေခေါ်ရီသမီးလေးတွေအစင်းမြင့်ပညာကြီးအောင်မှုအောင်မြန်တော့လေဂုံလူတွေတတိတန်းနဲ့အောင်မှု